السلام عليكم ورحمة الله وبركاته. نحمده ونصلي ونسلم على رسوله الكريم. أما بعد، تنغند أما سين تونغايا نسنغاغو بيبو نباري أبو هريرة رضي الله تعالى عنه تني بيسا عجلونو بلين بيما توبيرو تاينيري تأوت يوميا تويملا ايغو ခေါ်ပြီးတော့တခုတုံကျွေးမလားအဲ့ဒါလို့စိတ်ကူးပြီးတော့ပြင်းပြမှာထွက်ပြီးတော့ထိုင်နေတယ်ခဏကြာတော့ဟာဇတ်ဥမာရာဒီအလာဟူတာနာနော်ခင်ရောက်လာတယ်ဟာဇတ်အဘူဟူရိုင်းရာထပြီးတော့ဟာဇတ်ဥမာရာတခင်ကြီးကိုမစအလာတဘုတ်ကိုမေးလိုက်တကယ်တမ်းကတော့အဲ့ဒီမစအလာကိုမသိလို့မေးတာမဟုတ်ဘူးအော် အိုမာရမြန်ငါကိုအင်ခေါ်ဝါပြီးတခုတုံကျွေးမလားဆိုပြီးတော့စဉ်းစားပြီးတော့ဟာဇတ်ဥမာကိုထပြီးတော့အဲ့ဒီမစအလာကိုမေးလိုက်ဟာဇတ်ဥမာတခင်ကြီးကအဲ့ဒီမစအလာကိုမေးတာကိုဖြေးလိုက်တယ်ဖြေးပြီးတော့လှည့်ထွက်သွားလိုက်အဘူဟူရိုင်းရာပြန်ပြီးတော့ထိုင်နေလိုက်တယ်ခဏကြာတော့ဟာဇတ်အဘူဘကာရာဒီအလာဟူတာအလာတခင်ရောက်လာတဲ့အဘူဟူရိုင်းရာပြန်ထပြီးတော့ဟာဇတ်အဘူဘကာကိုလည်းအဲ့ဒီမစအ
ကိုအိမ်ခေါ်သွားပြီးအခုတုံးကြွေးမလားဆိုပြီးတော့ဟာဇတ်အူဘကာကလည်းမေးတာကိုဖြေပြီးတော့လှည့်ထွက်သွားလိုက်ခဏကြာတော့တမန်တော်မြတ်ကြီးဆလ္လာလဟ်အလိဝဆလမ်ရောက်လာတဲ့တမန်တော်မြတ်ကြီးကိုလည်းထားပြီးတော့အဲ့ဒီမစလာကိုပဲပြန်မေးအဘူဟူရိုင်ဒါရဲ့အနေထားကိုကြည့်ပြီးတမန်တော်မြတ်ကအကဲခတ်မိသွားတဲ့ငါတပည့်အဘူဟူရိုင်ဒါဒါတော့တော့မညံ့ပါဘူးအခုလိုထားပြီးတော့ငါကိုဒီမစလာမေးနေတာအကြောင်းတစ်ခုတစ်ခုတော့ရှိမယ်တမန်တော်မြတ်ကြီးဆလ္လာလဟ်အလိဝဆလမ်ရိစမ်းမိတဲ့အဲ့ဒီပုံမှန်ဟဇရတ်အဘူဟူရိုင်ဒါကိုပခုတ်ဖက်ပြီးတမန်တော်မြတ်အိမ်ကိုခေါ်သွားအိမ်ကိုရောက်တော့ဇနီးတွေကိုမေးတဲ့အိမ်မှာစားဖို့ပါရှိလေဇနီးတွေတမန်တော်မြတ်ကြီးအတွက်နှုတ်ချန်သားလေးရှိတဲ့ယာရဆူလလာနှုတ်ရှိပါတဲ့ခွက်ထက်မှာနှုတ်တမန်တော်မြတ်ကြီးကဟဇရတ်အဘူဟူရိုင်ဒါကိုပြောတဲ့အဘူဟူရိုင်ဒါဆူဖာမှာရှိတဲ့ဆဟာဘာတွေအားလုံးကိုခေါ်လာခဲ့ဆူဖာမှာတမန်တော်မြတ်ထံကနေဟာဒီသ်သင်ယူနေတဲ့တမန်တော်ရဲ့ပလီဝကျောင်းတော်မှာပဲနေတဲ့ဆာဘာပေါင်း80ကျော်ရှိနေတဲ့အဘူဟူရိုင်ဒါအဲ့ဒီဆာဘာတွေအားလုံးကိုခေါ်လာတယ်စိတ်ထဲမှာတော့နည်းနည်းဘဝင်မကျဖြစ်တာပေါ့ရှိတဲ့နှုတ်လေးကတစ်ခွက်ကလေးတမန်တော်မြတ်ကအားလုံးကိုခေါ်ခိုင်းလိုက်တဲ့ဒီနှုတ်တစ်ခွက်နဲ့လူ80ဘယ်လိုလုပ်ပြီးတော့တောင်းမလဲနောက်တမန်တော်မြတ်ငါ့ကိုတိုက်ခိုက်မှငါကနောက်ဆုံးမှတောင်းရမှာငါတော့ကြောင်ငေါကြံပါမလားစိတ်ထဲမှာတော့အဘူဟူရိုင်ဒါဖြစ်မိတဲ့တို့တော့တမန်တော်မြတ်ခေါ်ခိုင်းနေဆိုတော့လေအားလုံးကိုတွားပြီးတော့ခေါ်လာတဲ့အခုရောက်လာတော့တမန်တော်မြတ်ကြီးကဟာဇတ်အဘူဟူရိုင်ဒါကိုခွတ်ပေးလိုက်တဲ့ရော့အဘူဟူရိုင်ဒါဘစ်မစ်လာဆိုပြီးတော့ညာဘက်ကနေစတိုက်ဟာဇရတ်အဘူဟူရိုင်ဒါရာဒီအလ္လာဟ်တာလာနုအလ္လာဟ်နာမေကိုင်မီဆိုဖာမှာရှိတဲ့ပုံကိုယ်တွေအားလုံးကိုတယောက်ပြီးတယောက်အားလုံးကိုတိုက်နိုးရှိတာကတခွက်ကလေးဆာဘာတွေအားလုံးအဲ့ဒီဆိုဖာကပုဂ္ဂိုလ်အယောက်80အားလုံးကဗိုက်ပြအောင်တောက်လိုက်တမန်တော်မြတ်ကြီးရဲ့မိုဂျီဇာပဲဆာဘာတွေရဲ့ဘာရကတ်ပဲအဲ့ဒါလိုတောက်ပြီးတော့အခုတမန်တော်မြတ်ကိုခွက်ပေးတယ်ရာဆူလလာကြီးအားလုံးတောက်လို့ပြီးပြီဘရုကျန်လဲကျွန်တော်ကျန်လဲကိုတော်ကျန်ပါတယ်တမန်တော်မြတ်ကြီးကကောင်းပြီအဘူဟူရိုင်ဒါအတင်တောက်ဟာဇတ်အဘူဟူရိုင်ဒါတောက်တဲ့တမန်တော်မြတ်ကြီးကထပ်ပြီးတော့တောက်အောင်ပြောတဲ့အဘူဟူရိုင်ဒါဒုတိယကြီးထပ်တောက်တဲ့တမန်တော်မြတ်ကြီးကအမိန့်ရှိတဲ့ထပ်ပြီးတော့တောက်အောင်တတိယကြီးအဘူဟူရိုင်ဒါထပ်ပြီးတော့တောက်တဲ့ဇရုဒ်ကြီးထပ်တောက်ခိုင်းတဲ့ရာဆူလလာကျွန်တော်ဗိုက်ပြေးသွားပြီးနှုတ်ဟာကျွန်တော်လက်ဘင်းလောက်ရောက်လာပြီးအဲ့ဒီနောက်မှာတမန်တော်မြတ်ကြီးဆလ္လာလဟ်အလိဝဆလမ်အဲ့ဒီခွက်မှာကျန်တဲ့နှုတ်ကိုတောက်တုံးတော်မူခဲ့စာဘာပေါင်း80ရဲ့နှကန်းထီသားတာစဉ်းစားကြည့်စမ်းဘလို့အဘုတ်တွေရှိနေမလဲကျွန်တော်တို့ဆိုလို့ရှိရင်ဘလို့လောက်ပြီးတော့တောက်ပါမလဲယုံပါပေါ့ဒီနေ့တယောက်တောက်ပြီးတာရေအချံကိုတော့တယောက်မတောက်ဘူးအခုလိုယောဂါဖြစ်လာတဲ့အခါမှာတယောက်ကိုတယောက်လက်ဆွဲလဲမလုပ်ဆက်ကြတော့ဘူး
တယောက်ကိုတယောက်အဝေးကနေပြီးတော့ပဲဆလမ်ကလမ်လောက်ကြတဲ့တမန်တော်မြတ်ကြီးဆလလာဟ်အလัยဟိဝဆလမ်ကိုကြည့်တမန်တော်မြတ်ကြီးဆလလာဟ်အလัยဟိဝဆလမ်အဲ့ဒီစာဘီအပါ80တောက်ပြီးတော့ကြံတဲ့နှုတ်ကိုတမန်တော်မြတ်ကတောက်သုံးတော်မူခဲ့တယ်မယုံခဲ့ဘူးယုံတယ်ဆိုတာမရှိခဲ့ဘူးဟာတခါတလေဒီနေ့ကျွန်တော်တို့နည်းနည်းလေးပတ်စံရှိလာပြီဆိုရင်တယောက်ကိုတယောက်ယုံတယ်တယောက်စားပြီးတဲ့အချံတယောက်မစားဘူးတယောက်တောက်ပြီးတဲ့အချံတယောက်မတောက်ဘူးတယောက်ကိုတယောက်လက်တော်မှနှုတ်မဆက်ချင်ကြဘူးအလ္လာဟ်အက်ဘာတမန်တော်မြတ်ကြီးဆလလာဟ်အလัยဟိဝဆလမ်မိမိရဲ့အခလာကိုပြခဲ့တခါအီမမ်ဟဆန်ရဒီအလ္လာဟ်တအာလာအန်ဟူဇူလုံးနေတဲ့ရေသွားတဲ့လမ်းကြောင်းမှာအဲ့ဒီမှာအသားတုံးအယိုးတုံးကြာနေတဲ့အဲ့ဒီအယိုးမှာအသားတွေလည်းကြာနေသေးတယ်။အီမမ်ဟဆန်ရဒီအလ္လာဟ်တအာလာနုအဲ့ဒီအယိုးတုံးကိုကောက်တယ်။ကောက်ပြီးတော့တေးရချင်ချာဆေးလိုက်တယ်။ပြီးတော့မူဇလုပေးနေတဲ့ကျွန်းကျွန်းကိုပေးလိုက်တယ်ယောဒါကိုင်နာငါမူဇလုမဲ့အခုမူဇလုတဲ့မူဇလုလို့ပြီးတော့အဲ့ဒီအယိုးတုံးအဲ့ဒီအယိုးတုံးကိုကျုံဒီကနေပြီးတော့တောင်းတော့ကျုံကဘာပြောလဲဆိုရင်ကြီးကျွန်တော်စားလိုက်ပြီကြီးကျွန်တော်စားလိုက်ပြီအီမမ်ဟဆန်ကကျုံဒီအသားတုံးကိုစားလိုက်တာကိုကြည့်ပြီးတော့သူ့ကိုချက်ချင်းပဲသူကောင်းပြုလိုက်ကျုံကတဘောမပေါက်ဘူးဖြစ်နေတယ်မေးတယ်ကျွန်တော်ဘာများဒါတော့ကြီးကျယ်တဲ့ကောင်းတာလုပ်လို့ကျွန်တော်ကိုအခုလိုလွတ်မြောက်ခွင့်ကျုံဘဝကနေပြီးတော့သူကောင်းပြုလိုက်ရတာလေကျုံကိုသူကောင်းပြုတယ်ဆိုတာတခုတခုသူ့ဒီမှာကောင်းတဲ့အရေးချင်းရှိလို့ကျွန်တော်ဗာမြလှုပ်လိုက်လို့လေဗာမြကောင်းမှုလှုပ်လိုက်လို့လေအီမမ်ဟဆန်ရဒီအလ္လာဟ်တအလုံးကဗာပြောလဲဆိုရင်ငါ့ရဲ့နာနာထံကနေငါကြားဘူးတယ်တမန်တော်မြတ်ကြီးဆလလာဟ်အလัยဟိဝဆလမ်အမိတ်ရှိတဲ့အချင်းသူကအောက်ကိုကျနေတဲ့အသားသုံးကိုပြန်ကောက်ပြီးတော့စားမယ်စေတင်စေးပြီးတော့အမိုက်ဖဲတင်ဖဲပြီးတော့စားမယ်သူ့ကိုအလ္လာဟ်မဂ်ဖရတ်ကိုချီးမြှင့်တော်မူမယ်အလ္လာရဲ့ရိုးစီကိုကဒရလုပ်တယ်အလ္လာရဲ့ရိုးစီကိုတန်မိုးထားတယ်အလ္လာပေးတဲ့ရိုးစီကိုတန်မိုးထားတဲ့ပုံမှာသူ့ကိုအလ္လာဟ်ဂျန်နတ်ကိုချီးမြှင့်တော်မူမယ်ဆိုပြီးငါရဲ့နာနာတမန်တော်မြတ်ကြီးဆလလာဟ်အလัยဝဆလမ်ပြောတာငါကြားဘူးတဲ့တကယ်တမ်းကတော့အဲ့ဒီအသားတုံးကိုငါစားမလို့သို့တော်တင်ငါစားလိုက်တဲ့ငါနာနာရဲ့တမန်တော်မြတ်ကြီးရဲ့ပြောချက်အရာအတင်ကဂျန်နတီဖြစ်သွားပြီအလ္လာဟ်ရိုဇီကိုတန်မိုးထားတဲ့အပေါ်မှာအလ္လာဟ်တင့်ကိုမခွရချီးမြှင့်လိုက်ပြီအတင်ကဂျန်နတီတယောက်ဖြစ်သွားပြီဂျန်နတီကိုငါဟာအိမ်မှာကျွန်ဖြစ်နေခိုင်းမယ်ဆိုရင်ဘယ်လိုလုပ်ပြီးတော့ဒါကောင်းပါမလဲအဲ့ဒီတော့ကြောင့်မို့ငါဟာတင့်ကိုသူကောင်းပြုရခြင်းဖြစ်တဲ့ဆိုလိုချင်တာကအလ္လာဟ်ရဲ့နေမတ်ကိုမယုံရဘူးအလ္လာဟ်ရဲ့နေမတ်ကိုယုံနေဆိုတာမရှိဖြစ်စေရဘူးအိမ်မှာကျွန်တော်တို့သမင်းတွေကြနေမယ်ဟင်းတွေကြနေမယ်အခုလိုရမဇန်လမှာအစာတောက်တွေပေါင်းများတဲ့အခါမှာတတော်ပဲကျွန်တော်တို့ဂယုဆိုင်ဖို့လိုတဲ့တုတ်တက်ပြီးတော့စားလက်ချောင်းလေးတွေကိုဆုပ်ပြီးတော့စားဗကန်ကိုတုတ်ပြီးတော့စားတခုမှသမင်းလုံးတွေအသားတွေကျန်နေတယ်ဆိုတာမဖြစ်စေနဲ့ဘုရုကအလတ်နေမတ်ကိုဘယ်လောက်တန်မိုးထားမလဲမယုံမရှာဘဲနဲ့အောက်ကျနေတဲ့အလ္လာဟ်ရဲ့နေမတ်ကိုပြန်ကောက်ပြီးတော့ကျွန်တော်စားမယ်အဲ့ဒီပုံမှာအလ္လာဟ်ရာဇီဖြစ်တော်မူမယ်အလ္လာဟ်ကျွန်တော်ရဲ့ရိုးစီထဲမှာကျွန်တော်ရဲ့မိသားစုရဲ့စီးပွားရေးကျန်းမာရေးထဲမှာအလ္လာဟ်ဘာရကတ်ကိုချီးမြှင့်မှာဖြစ်တဲ့ဝါအခရူဒါဝါနာအန်အလ်ဟမ်ဒူလ illah ရဗ်အာလမင်ဝဆလာမ်အလัยကွမ်ဝရဟမတူလာဟီဝဘာရကာတူ